ဝန်ထမ်းတွေလှုပ်လှုပ်ခြင်းစိတ်ပုံမှုဖြစ်လာအောင်ဥဆောင်ကောင်းသူတွေလှုပ်လှည့်ရှိတဲ့အချက်များကိုပြောပြပေးကြပါမယ်။လုပ်ငန်းတစ်ခုရဲ့ပိုင်ရှင်ဒါမှမဟုတ်ရင်ဥဆောင်ကောင်းသူတယောက်ဆိုရင်တော့ကိုယ်လုပ်ငန်းကိုယ်ဖွဲ့စည်းမှာပါဝင်တဲ့သူတွေအားလုံးတက်ကြွသွားတဲ့လှုပ်လှုပ်နိုင်ရန်အတွက်လှုပ်ဆောင်တိုက်တွန်းမှုတွေပြုလုပ်ဖို့လိုအပ်ပါတယ်။ဒီအချက်ဟာလက်ရှိ
ဝင်နေလွှဲအပ်နိုင်ခြင်းစတဲ့အကျိုးသက်ရောက်မှုတွေကိုရရှိစေမှာပဲဖြစ်ပါတယ်။ဥဆောင်ကောင်းသူအများစုဟာပေါ်ပြပါလေးချက်ကိုအသုံးပြုပြီးတော့လက်အောက်ဝန်ထမ်းတွေကိုလှုပ်လှုပ်ချင်စိတ်ပုံမှုဖြစ်လာအောင်တိုက်တွန်းနှိုးဆော်လေးရှိပါတယ်။တဲ့ကို့အဖွဲ့စည်းထဲမှာရှိနေသူတွေရဲ့စိတ်ခံစားချက်ကိုပို့ပွင့်လင်းလင်းပြောပါစေ။ဒီချက်ကိုသိပ္ပံနည်းပညာအရတော့မလိုအပ်ဘူးလို့ဆိုကြပေမ
ြတ်ချက်တစ်ခုကိုရရှိမှလည်းဖြစ်ပါတယ်။ကိုလုံးတဲ့အရာတိုင်းကိုကောင်းတဲ့စိတ်နဲ့ပြုလုပ်မယ်ဆိုရင်တော့ကို့အနီးအနားကသူတို့စီကိုလည်းအဲ့ဒီစိတ်ကကူးဆက်မှုတွေဖြစ်ပေါ်စေမှဖြစ်ပါတယ်။နံပါတ်1အချို့သောဥဆောင်သူတွေဟာလုပ်ငန်းခွင်မှာတူးတူယောက်ချင်းကိုပြောဖို့အချိန်မပေးနိုင်ပေမဲ့ဥဆောင်ကောင်းသူတွေကတော့လှုပ်ဆောင်လေးရှိပါတယ်။ချင်းမွန်ပြောဆိုတဲ့အခါမှာတော့လူများရှိမှပြောဆိုတာပုံမှုအကျိုးရှိပေမဲ့လိုအပ်မှုတွေပြောဆိုတဲ့အခါမျိုးမှာတော့ဝန်ထမ်းတဦးတည်းကိုခေါ်ပြီးပြောဆိုတာပုံမှုအကျိုးရှိမှဖြစ်ပါတယ်။သူ့ရဲ့အားနည်းချက်ကိုအများရှိမှထုတ်ဖော်ပြောဆိုခြင်းမရှိတာကြောင့်ကိုယ့်ကိုကျေးဇူးတင်နေမှဖြစ်ပြီးအရင်ကတည်းကလှုပ်ဆောင်မှုတွေကိုပုံမှုကောင်းမွန်လာဖို့အတွက်သူ့အနေနဲ့ကြိုတင်ပြင်ဆင်တော့မှာပဲဖြစ်ပါတယ်။နံပါတ်3ကိုယ့်ရဲ့စိတ်အားထက်သန်မှုကိုအဖွဲ့အစည်းထဲမှာပါဝင်တဲ့သူတွေအားလုံးကိုဝေမျှပေးပါ။ဦးဆောင်သူတယောက်ဖြစ်ပြီးဆိုရင်လက်ရှိအခြေအနေနဲ့ပုံမှုကောင်းမွန်ဖို့ကြိုးစားနေတာကြောင့်ကိုတယောက်တည်းကြိုးစားနေတာတဲ့ကိုယ့်အဖွဲ့အစည်းထဲမှာရှိတဲ့သူအားလုံးစူးစမ်းမှုပြုလုပ်စေတာကအောင်မြင်မှုပုံမှုနှိစက်မှုရှိတယ်ဆိုတာကိုနားလည်ထားတာကြောင့်အကောင်းဆုံးနိလန့်တွေကိုလမ်းညွှန်ပေးလေရှိပါတယ်။ဒီချက်တွေဟာအရေးသွေးပြေဝနေတဲ့ဝန်ထမ်းတွေကိုကိုယ်တိုင်ပြုစုပြောထောင်တယ်လို့ဖြစ်တာကြောင့်ဥဆောင်ကောင်းသူတွေလုံးလိတ်လုံးထရှိတဲ့အချက်လည်းဖြစ်ပါတယ်။နံပါတ်4တည်ယူမှုလေးလာလက်စားနိုင်အောင်ကူညီပါ။ဥဆောင်ကောင်းသူတွေဟာသူတို့ရဲ့အသိပညာအတွေ့အကြုံတွေကိုရှင်းလင်းပြောဆိုလေရှိပြီးသူတို့ရဲ့မေးခွန်းတွေကိုလည်းနားလည်တဲ့အထိရှင်းပြလေးရှိပါတယ်။လုပ်ဖို့ကင်ပဲဆိုတာထက်မိသားစုစိတ်မျိုးရရှိအောင်လှုပ်ဆောင်ခြင်းမျိုးနဲ့ကိုယ့်ရဲ့လုပ်ငန်းတိုးတက်ဖို့ဥဆောင်ကောင်းသူတွေဟာလှုပ်ဆောင်လေးရှိပါတယ်။လုပ်ငန်းခွင်ထဲမှာအဆင်ပြေနေပြီးကျင်းနဲ့ပျော်ရွှင်နေတဲ့ဝန်ထမ်းတစ်ယောက်ဟာအခြားလုပ်ငန်းခွင်ကိုပြောင်းရွှေ့ဖို့ထက်လက်ရှိလုပ်ငန်းခွင်ကိုပဲပုံမှန်တိုးတက်မှုရှိအောင်လှုပ်ဆောင်မယ်ဆိုတာကိုနားလည်ထားတာကြောင့်ဒီအချက်ကလည်းဥဆောင်ကောင်းသူတွေပြုလုပ်လေးရှိတဲ့အချက်လည်းဖြစ်ပါတယ်။အခုပြောပြတဲ့အကြောင်းအရာတွေကတော့ဝန်ထမ်းတွေအလုပ်လုပ်ချင်းစိတ်ပုံမှုဖြစ်လာအောင်ဥဆောင်ကောင်းသူတွေလှုပ်လှိမ့်လှုပ်ထရှိတဲ့အချက်များပဲဖြစ်ပါတယ်ခင်ဗျာ။